ဒီကမြန်ဒီကညူးရမယ်နော်ကြာလေမလေးရနာဘုရားမင်းတို့မြို့ပါသာတာသနာလေးပုံကြီးပုံကြီးငါငါစစ်ပေးဆောင်စစ်ပေးဆောင်ဆောင်နေယူပေးလိုက်တော့ငါသုံးသိန်းရွာတယ်အခုကျတော့ဘုန်းကြီးဘူးသူရောမလဲဒီမှာစကားစလေးနဲ့ကျဲပါပြီ ဟုတ်ဟာဆရာတော်ဖရာရဲ့စိတ်မကောင်းလိုက်တယ်ကိုလုံးတက်ထအော် စကားစောင်းနဲ့တွေ့စကားစောင်းနဲ့တွေ့တောင်စောင်းနဲ့တောင်စောင်းနဲ့တော့မခံနိုင်ဘူးတောင်စောင်းနဲ့တောင်စောင်းနဲ့အမေနဂါမေတော့ဗာမိုးရည်နေရတော့မယ်တော့ခါစကားစောင်းဟာစကားစောင်းကိုကန်လိုက်တော့အမေနဂါမေတော့လို့ ဟောမင်းတို့ကြွေကုန်ကွာကြာကုန်မင်းတို့ကြွေကုန်ကွာကြာဟောဟောကုန်ပြီဘုရားဆရာဘုရားရာမထာရော Yes, sir, I got it.